ပရိသတ်များအားလုံးမင်္ဂလာပါရှင်အခုတင်ဆက်ပေးသွားမယ့်ကြောင်းရာလေးကတော့တတ်တော်တရားတနည်းရှိပြီဖြစ်တဲ့လေဘူးတော်ရဆရာတော်ကြီးဗဒ္ဒနာနယနာဘဝနတ်ထံပြလုံတော်မူသွားတဲ့တရင်လေးကိုတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ဝီနီသိခါကိုအဓိကထားခြင်းသုံးလျက်တိလာကုံတမတိကုံပညာကုံနည်းနည်းပြည့်စုံတော်မူလာသော ကျေးဇူးတော်ရှင်လေဘူးတော်ရဆရာတော်ကြီးဗဒ္ဒနာနယနာတတ်တော်တရားတနည်းဟာယနေ့ထောင်သော၈၄ခုနှစ်တရင်ကျွန်လာဆန်း၅ရက်၂၉ရက်ကိုလာ၂၀၂၂ခုနှစ်ညနေ၃နာရီဝန်းကျင်ကနေပြည်တော်မှာဘဝနတ်ထံပြည်လုံးတော်မူသွားကြောင်းသိရှိခဲ့ရပါတယ်ကနဦးစီစဉ်ရမနက်ဖြန်၃၀ရက်ကိုလာ၂၀၂၂ခုနှစ်မွန်းတဲဆန်းနာရီအထိ နေပြည်တော်တက္ကိနာသီရီမြို့နယ်တန်းတပင်တော်ရဆူတောင်းပြေးကြောင်းတိုင်းမှာဆရာတော်ကြီးရဲ့ယုတ်ကလပ်ကိုထားရှိပူဇော်ခံမှဖြစ်ပြီးမွန်းလွဲပိုင်းမှာတော့မကွေးတိုင်းဒေသကြီးနမောင်းမြို့နယ်လေပူးရွာလေပူးတော်ရကျောင်းသို့ပင်ဆောင်မှဖြစ်ကြောင်းသိရှိရပါတယ်။